တရားတော်မြတ်ကိုမနာကြကြသည်မိမိတို့ဘုရားတရားတန်ခါယရဏမြတ်၃ပါးတို့ကိုလက်အုပ်ချီမိုရှ िख ိုးပြကြရောပေါ့၅ပါးရှစ်ပါးစန္တိအဖြင့်လည်းတရဏဂုံသီလတွေစောက်တည်ပြကြရောပေါ့ရှင်ရဟန်းဤသီလရှင်ဤလည်းပဲမိမိတို့ရဲ့သီလတွေကိုဆင်ခြင်နှလုံးသွင်းပြကြရောပေါ့သာသနာတော်နှင့် 2005ခုနှစ်ဥဒ္ဓဝတ္တန်တမိုးဥဒ္ဓမိုးတွင်ကာလတရင်ကျော်လာဇန်17ရက်2019ခုနှစ်ဆယ်လာပိုင်းအောက်တိုဘာလ29ရက်အင်္ဂါနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိကုန်းကြီးဆွေတော်မြတ်ဇေဒီအပိပိဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်ကြီးမှာဆင်ရင်ကျင်းပတဲ့တရားပွဲပေါ်လေဓမ္မသဘင် ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း928ခွန်ရောက်ပါတယ်။ကဲတရားပွဲကြီးကိုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့တုံးချိန်သုံးခေါက်ရှိခိုးပြီးတော့တရားပွဲကြီးဖွင့်လိုက်စားလိုက်ကြရအောင်။နမောတတ္တဘဂဝါတော် အရဟတောတမ္မာတံဗုဒ္ဓံတာနမောတတ္တဘဂဝါတောအရဟတောတမ္မာတံဗုဒ္ဓံတာနမောတတ္တဘဂဝါတောအရဟတောတမ္မာတံဗုဒ္ဓံတာတာတုတာတုတာတုတွေ့မိဘိက္ခုဝေဓမ္မဝိဇ္ဇံဘာဂိယတဲ့ဝိဇ္ဇံဘာဂိယတရား၅မျိုးရှိတယ် ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတော့ဘာဝထဘာဝနာကတမထနဲ့ဝိပဿနာဘာဝနာ၅မျိုးပေါ့စိတ္တဘာဝနာပညာဘာဝနာလို့လည်းခေါ်ပါတယ်စိတ်စွမ်းအားတွေတိုးတာပေါ့ပညာဉာဏ်စွမ်းအားတွေတိုးတာပေါ့ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာတဲ့အခါဘာဝနာတရားဆိုတာပြောခဲ့ပါတယ်ပြောခဲ့ပါတယ် ပညာရအမြင်နဲ့လေ့လာတဲ့အခါမှာဘုမုန်းတို့နည်းနည်းလေးစကလုံးသုံးချင်တာကပညာရအမြင်နဲ့လေ့လာတဲ့ဆိုကလေးကလေ့လာတဲ့သူကပညာတော့ထုတ်သုံးရမှာပဲပညာတော့ရှိရမှာပဲဒီဘာဝနာတရားတော်ကိုပြောခဲ့တဲ့စကားအစဉ်တိုင်းပြောရင် ဝိဇ္ဇံဘာဂိယတရား၅မျိုးရှိတယ်တမထဘာဝနာဝိပဿနာဘာဝနာလို့၅မျိုးရှိတယ်တမထဘာဝနာဆိုတာစိတ္တဘာဝနာခေါ်တယ်စိတ်စွမ်းအားတွေတိုးအောင်လုပ်တာလုပ်တာဝိပဿနာဘာဝနာဆိုတာပညာဘာဝနာခေါ်တယ်ပညာစွမ်းအားတွေတိုးအောင်လုပ်ရတာလုပ်တာပေါ့လေအစိတ္တစွမ်းအားတွေတိုးတဲ့အခါတဏှာတွေယော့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 သွားတယ် ညာစွမ်းအားတွေတိုးတဲ့အခါဝိဇ္ဇာတွေယော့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 သွားတယ်။ဘာဝနာတရားကိုအားထုတ်တဲ့အခါတမထဘာဝနာဝိပဿနာဘာဝနာဒါကိုမိမိတို့ပညာရအမြင်နဲ့လေ့လာမယ်ဆိုရင်လေ့လာတဲ့သူကတော့ပညာရှိရမယ်။မနက်ကစာဝန်နဲ့ပတ်သက်ပြီးတော့အင်္ဂလိပ်ဆက်ရှင်မှာပြောခဲ့ပါတယ်။ အဲဒီစကလုံးလေးကိုတော့ဒီမှာလဲပြောပေးခြင်းသိပေါက်တာပေါ်လာလို့ပေါ့လေပြောပေးခြင်းသိပေါက်တယ်ဆိုတာအဲ့ဘာကိုအကြောင်းပြုပြီးတော့ဟောပေးလိုက်တာလဲဆိုတော့အေကောဆိုတာလေအမှန်တော့တပည့်တွေကသူတို့ presentation လုပ်ရမယ်ရက်ကိုလက်ချာသူတို့တပတ်ကို၄ရက်ကိုက၃ရက်ဆိုတော့ကို presentation လုပ်တာကိုသူတို့ကမပြတ်သေးတော့ ဆက်ပြောပြီးပါဆက်ပြောပြီးပါနဲ့ကိုပဲပြောမနေ့ကတော့ဘာလေးပြန်ပြောတာဆို ego ဝုပကတ္ထ အပမတ္တ အတ္တပိပဟိတတ္တောက ego ကိုပြောတာပေါ့ဒါအရှင်မြတ်အင်္ဂုလိမာလအရှင်မြတ်လေးပဲ ego ဝုပကတ္ထ အပမတ္တ အတ္တပိပဟိတတ္တော ဒီ 5 မျိုးနဲ့ တရား ရလာတာ ego ကိလေသာ အဖော်လဲမမိ တယောက် ထီးတီ ego ပဂတိအဖို့လည်းမမိတယောက်ထီးထီးအေကောရဲ့အဓိပ္ပာယ်ကိုပြောပြတာအဲ့လိုပြောပြရင်လည်းမနေ့ကတော့မျက်စိနာနဲ့လည်းအားလုံးသိသားကို
ကိုမနနဲ့သဘောပေါက်မိတယ်ကွန်ပျူတာအကြည့်များလို့နဲ့တူတယ်ဒီဟာတွေနော်အကြည့်များလို့နဲ့တူတယ်မနေ့မနေ့ဆိုလဲ 2 နာရီကျော်2နာရီကျော်ဆိုတော့နေ့လည်းလဲ2နာရီရက်နဲ့ခုနှစ်နာရီမှတင်းထိဆိုတော့ဆရာကြီးတွေရောဆရာတော်တွေရောမော်ဘီပီအက်ဒီအတွက် This ကရင်ကြီးရတာဟုတ်တယ်အဲ့ဒါနဲ့ပါတယ်တော့ရှောက်ကြည့်မနေ့ကပြောမိပါတယ်အီကောကိုမနေ့ရတော့ဦးမျက်စိလေးမျက်စင်းခတ်ပြီးရသမျှအီကောကိုမြန်မာလူလေးရေးပြီးတော့အတိတ်တွေရေးចောင်းသားတွေပဲအေးငါတို့ဘာသာပြန်ဖို့မျက်စိဖွင့်မရတော့ကဲပြန်ပေးကြဟေးဆိုចောင်းသူတွေပြန်ပေးအီကောနဲ့ပတ်သက်ပြီးရှင်းပြရင်ရှင်းပြရင်ရနေစကလုံးလေးတစ်လုံးထွက်လာ ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းမှာမိမိတို့ပညာရှိမှပဲပညာရအမြင်နဲ့လေ့လာလို့ရမှာလေကိုယ်တဏ္ဍာမှာပညာမရှိရင်ဘလို့မှပညာရအမြင်နဲ့လေ့လာလို့မရအောင်ကိုယ်ထင်တဲ့ကိုပြောတာပဲဖြစ်မယ်လေကိုယ်အမြင်နဲ့ကိုပြောတာပဲဖြစ်မယ်ပညာရအမြင်နဲ့လေ့လာတဲ့အခါမှာပညာရှိတဲ့ပုဂ္ဂိုလ်ရဲ့အရေးအချင်းလေးကိုပြောပြလိုက်တယ် ပညာရအမြင်နဲ့လေ့လာတဲ့အခါမှာပညာရှိတဲ့ပုဂ္ဂိုလ်ဒီရဲ့အရေးအချင်းလေးတစ်ခုပြောပြလိုက်တော့အိုဒါလည်းပဲနော်ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းဆိုလို့သားတို့ကိုဒါပြောပြတာဖုံးမပြောတဲ့စကားကသူများခလုတ်တိုက်တာမျိုးဝါသနာမပါဘူးကိုပြောတဲ့စကားကလူသားတွေဟိုစုခက်ကြီးဆွဲသွားတာမျိုးဝါသနာမပါဘူးဖုံးမလို့ ခမဲတော်ကြီးပဲဖြစ်မှာပါသူအဖေပေါ့လေအဖေဆုံးမှတာပဲဖြစ်မှာဘယ်တော့မှကိုပြောတဲ့စကားတော့လူကြားတဲ့စုခက်ကြီးဆွဲတယ်လို့မလုံးနဲ့တွေ့ဘူးလားလူကြားတဲ့စုခက်ကြီးဆွဲတယ်လူအုပ်ကြီးကတစ်ခုနဲ့လုံနေကိုင်းနေပြောနေဆိုနေအိုးရက်ပြီးလုံနေရလူစီကားလိုက်တာတို့အညာဆိုရင်တော့ပိုတိတာတဲ့ပုဂ္ဂိုလ်ဇီးခက်ကြီးပေါ့ဇီးခက်တောင်ရွက်တယ်နဲ့မဟုတ်ဘူးဇီးရွက်တယ်ချောင်းချထားခဲ့ပြ
navi he so with a sway be cheap. Lurie Golon Bafia. Share, Roma. Lurie Golon share, be a go, go a hobet powder. Divertate do of dear Nibro. Go to a hobet powder. Malara Lurie Gong pay be it. How about a Camaro? You were so ma Burama. Nalan doye Bruma Mataye Usro. Go pay be a mamuda, suga jalu pay be rally. ဟုတ်လားသူကကြီးကိုယ်ဆွဲသွားမှာတော့ကို့ဖယ်ပေးတာလို့ထင်းနေတာကိုကလေတကယ်တမ်းကျတော့သူကကိုညီမဆိုလို့ဘေးဆုတ်သွားကြတာကို့ကြောက်လို့မှမဟုတ်ပဲကို့လေးစားလို့မှမဟုတ်ပဲကို့တံပိုးထားလို့မှမဟုတ်ပဲခမဲတော့ရတော့အဲ့လောက်ထိရှင်းမပြပါဘူးငယ်တော့မင်းတို့ဆရာပြောရင်တော့လူကြတဲ့သူကကြီးဆွဲသလိုဘယ်တော့မှမပြောနဲ့ဆိုတာမျိုးပေါ့ဒါလေးမှတ်မိသေးတယ်ခမဲတော့ကြီးကျေးဇူးပေါ့ อีโบลีอภิเจตุရှိတာဘောအဖေเจตุမေเจตุအားလုံးမိပါเจตุစလို့မှမကုန်နိုင်ဒါမှမဟုတ်ခုစကားပြောတာကလည်းဘုံမွန်အန်ဒီဟိုနိုင်ငံတကာအကြောင်းသားတွေနဲ့ဆိုတော့အင်္ဂလိပ်ဆိုပြောလိုက်တယ်မှာမနေ့ကအဲ့ဒါလေးပြောတာလေးဒီမှာလည်းပြန်ပြောခြင်းလို့ပါ ထောက်ခံကြပေးကြတယ်ဆွေးနွေးကြတယ်ဟိုဘက်ကဆွေးနွေးဒီဘက်ကဆွေးနွေးတပည့်ဆိုတော့အများကြီးပေါ့လေအကြောင်းသားတွေအများလေအားလုံးဆိုရင်နားထောင်ရတယ်လူတွေ25က26ယောက်ထိဖြစ်တယ်ပြောလိုက်ပါလေအင်္ဂလိပ်လို့တော့မပြောတော့ဘူးပညာရမြင်တဲ့လေးလာခြင်းမှာဒါတို့နားလားပညာရမြင်တဲ့လေးလာတွေဆိုတာဟာပညာရှိတယ်ပညာရှိရဲ့အရေးအချင်းတစ်ခုကဘသူဘာပြောပြောမငြင်း ဒါဒါပေါ့ကွာဆိုဟုတ်တာပေါ့ဒါဒါပေါ့ဟူဟာဟူဟာပေါ့ကွာဆိုလေအာဟုတ်တာပေါ့ဟူဟာဟူဟာပဲဒါဟူဟာနော်ဆိုလေအော်ဟုတ်လားဒါဟူဟာနော်ဟုတ်တာပေါ့ဟူဟာဒါနော်ဆိုရင်အော်ဟုတ်တာပေါ့ဟူဟာဒါ
ဘာသူပြောပြောသူကညင်းနေဆိုတော့ဝန္ဒနာမရှိတော့ဟုတ်တာပေါ့ဖြည့်ပြီးတော့မှဒီပညာရဲ့အရာဒါကဟုတ်တာပေါ့သူဖြစ်သွားတယ်နော်တကယ်လို့သူစိတ်ထဲရဖြစ်တယ်ဟုတ်တာပေါ့ဖြစ်တယ်ဒါဒါဆိုဩဒါဒါပေါ့ကိုယ်ကစဉ်းစားပြီးတော့သဘောတူတာရှိတယ်လို့သူပြောလိုက်ကြရကိုယ်အသိဉာဏ်နဲ့လိုက်ပြီးသဘောတူတာရှိတယ်ဟိုဟာဟိုဟာနော်ဆိုဩဟုတ်တာပေါ့ဟိုကတော့ဟိုပါပေါ့ဆို ချက်ချင်းသဘောတူလိုက်တာရှိတယ်တကယ်လို့များဒါဟိုဟာနော်ဆိုရင်ကိုကဒါဟိုဒါလို့ပဲသိထားတယ်သူကဒါဟိုဟာနော်လို့ပြောရင်ငါမသိသေးတာဖြစ်မယ်ငါသိအောင်ကြိုးစားမယ်ပြောတဲ့သူကမငြင်းဘူးနော်ပြောတဲ့အကြောင်းအရာကိုမငြင်းဘူးနော်ဟုတ်လားဒါဟိုဟာနော်ဆို ဒီမှာရှိတဲ့ဒါနဲ့ဟိုဟာသူပြောတဲ့ခါနဲ့ကဟိုဟာမှကိုမမြင်သေးတာကိုယ်ဒါပဲမြင်နေတာဒါဟိုဟာနဲ့ဟုတ်တယ်သူပြောသလိုတူမယ်ကိုမမသိသေးတာဟိုဟာကိုမတွေ့တာတွေ့အောင်ရှာရအောင်မယ်အသိဉာဏ်နဲ့ပေါ့လေဟိုဟာဒါနော်ဆိုရင်လေဟိုမမြင်ရတဲ့ဟိုဟာကြီးကိုဒါနဲ့ပြောဟိုဟာဒါပဲပညာရှိရဲ့အရေးချင်းဟာမငြင်းဘူးမငြင်းဘူး ဟုတ်ဘုရားရှင်ကိုရမြတ်ကြီးလို့ပညာရှိရောပြောမနေနဲ့တော့ဘုကွယ်တမန်အတိတရားရှိတဲ့ပညာရှိဆိုရင်ကိုမငင်းဘူးတရုတ်လူငယ်တွေကဒီအယွယ်မှာတယောက်နဲ့တယောက်စကားပြောရင်ငင်းစရာမကြုံဘူးလားကြုံလားကြုံနေမို့လားနိုင်အောင်ငင်းမှလားနားလည်ပေးမှလားနိုင်အောင်ငင်းမှလားနားလည်ပေးမှလား ဟမ်ပြောဘူးတယ်မို့လားဆရာတော်ကြီးရလေတကြီးသားနဲ့ဘုံကြောင်းသားနဲ့ရံဖြစ်ကြတာကြားပြီမို့လားဒီမှာပြောဘူးတယ်မို့လားမပြောဘူးသေးဘူးလားဒီအပိုင်းနဲ့ငါတို့ညီကိုငုံငယ်ဩအဲ့ဒါပဲပြောသေးတာလားဩအဲ့ဒါဆိုရင်အဲ့ဒါလေးတော့ပြောဦးမှနဲ့တူတယ် ဖုန်ကြောင်းနဲ့တကြီးသားနဲ့ရံဖြစ်တာနေဟမ်ဖုန်ကြောင်းနဲ့တကြီးသားနဲ့ရံဖြစ်တာပြောဦးမှနဲ့တူတယ်ပြောမှလားဖုန်ကြောင်းသားဆိုတော့ဖုန်ကြောင်းမှာနေတာပေါ့ကွာဆွန်ရယူပါ냐တတိတာတော့တကြီးရွာမှာနေတာပေါ့ဖုန်မလို့ဣတိပိတ္တဘုရားအရဟံတမန်တံဗုဒ္ဓဝိသံသရဏတမန်တို့သူကတော့လောကဝိတုအနုတ္တရောပုရိသတမန်တာရတိတထဒေဝမနုဿနံဗုဒ္ဓဘဂဝါတိဆိုတာအလုံးကတော့ဘုရားကတော့ကိုးပါးလို့သိထားတယ
ကိုဘာနဘာရှိလဲကိုဘာဖျားကိုဘာကိုဘာတင်းတာပေါ့ကွာအเจ้าမှာစားတယ်ဒီလိုပဲဆုံးခံသွားဆုံးညိုင်ဆွဲကိုရင်နေနောက်ကလိုက်ပေါ့အเจ้าသားလိုက်တာတနေ့ကြတော့လေတကြီးကတူသားရောအဲ့ဒီဘုန်းကြီးအเจ้าသားရောဘုန်းကြီးအเจ้าသားဆုံးခံပြနောက်ကြရတယ်ဘာလို့ပါလဲဆိုတကြီးကခေါ်လာတာနှစ်ယောက်လုံးဆရာတော်ကြီးရှိ เสียรอยิเสียยောက်ลาไปแล้วเสียรอลาตะจี้ล่ะเลยสรแล้วเสียรอยิอ๋อเอ้มรกายิลาป้อสรตะกายิบาจ้องทุโลรงสรเทมมาได้ซ้องกันเหมือนสรเซนดาอี 79 တခြားဟာမဟုတ်ဘူးဖရာဖရာကုံတော့ဘယ်နှပါးရှိတယ်လဲညင်းညာရင်နေထိုးကြရံဖြစ်ကြတာတဲ့ဖရာဆိုတော့အဲ့ဒါနဲ့ဆရာတော်ကြီးကပြုံးပြုံးနဲ့ဘယ်လိုဖြစ်တာတုံးဆိုတော့ဆရာတော်ပဲကြည့်ဆုံးမှာဘာလို့ဖရာဆရာတော်ပဲကြည့်ဆုံးမှာဘာလို့ဖရာအဲ့ဒါကဲဘယ်လိုဖြစ်ကြတာတုံးမောင်ကြောင်းမန်းနဲ့ကဲတကြီးတန်နဲ့ပြောစမ်းဆိုတော့ဖရာကုံတော့ဖရာတပြည့်တော့ကိုးပါးပြောတော့သူကရှစ်ပါး
ဘုရားဆိုတော့
ตุ๊ทุกุรุทูดามาบ่กว่าพ่อยิงจองนาอยู่เลยสุดแล้วแกๆๆๆหอบิหม่องจองนาลาซันสุบิรพ่อยิงจองนาพ่อยิงย้ายตาหอบะเล่ซันสุบิย้ายตะจีเนี่ยตะจีตาเปียนตัวอะรอซ้นเปลี่ยนเลยหัวพ่อยิงจองนาไส้กอกไส้ตู ไปเปี่ยวตัวมันติอยู่อซ้นเปลี่ยนโกยเนี่ยไปเปลี่ยนเนี่ยจ้ะเนาะเสียรอยัดติเลยไปเปียวๆๆนั้นไล่ช่าတော့โหจ้องตอกมาโจ้มหีพี่တော့งูแลงูบาเปียวนี่ตรงซะတော့ရှင်บ้าแม่นอซอกิริยาพญากูเนาะရှင်บ้าสิเลยเปียวบ่อะกูတော့พ่อนี่อ่ะตุกูไรงากูบ้าตื่นท่าတော့กูอ่ะกูบ้ากูบ้าเปียวล่ะอสังกระเดียมาโลย้ายมั้ยสวยเลยตะคาได้ရှင်บ้าเปียวบ่ ဘာလို့အစိုးကြီးကလေးအမားကြီးတင်ထားတာတော့ဆိုပြီးငိုးနေတော့ပြုတ်ပြုတ်ပြောပြီးတော့ပေါ့ကွာအဲ့ဒါနဲ့ဆရာတော်ကြီးဟဲ့မောင်ကျောင်းနားပါဗျဘာဖြစ်ပါ့မလဲခုနပြောနေပြပြောတယ်ဟုတ်တာပဲဆရာတော်ကအစကလေးကကိုဘမားတယ်ဆိုရင်ရှင်မမန်တယ်ဆိုရှင်ဘပြောပေါ့တပြည့်တော်ဆရာတော်တင်နေအတိုင်းပဲမှတ်ထားတာပေါ့အခုကိုဘဆိုတော့ကိုဘ เฮ้นี่องค์ก็ย้ายได้บาลุย้ายตาโตตีล่ะตะบี้တော့กูบาลุผิดอ่ะม้าลุย้ายตาหมอบูล่ะโตม้าลุย้ายตาบ่ฮู้เฮ้กูมันน่ะกูตีบ่ม้าได้กองเนี่ยเมนบ่ลุยันผิดตะกวาโซดาตะตะลุม้าได้ตัวเนี่ยญิ้นมาโซลุย้ายตาเด้หุล่ะม้าลุย้ายตาล่ะ มาเรตุเนี่ยเปลี่ยนเย็นมาซุโลย้ายตาล่ะมาเรลูเนี่ยเปลี่ยนไปแล้วเย็นมาซุโลย้ายตาบาเพียหุล่ะย้ายออกมาแล้วตาโตเจ๋งลงกုံตัวเลยเว้ยพ่อตาย้ายเจ๋งลงกုံตัวมาลูเอาล่ะเพียตาโตเยตัตมะตวนะ သူတော်ကောင်းတရားနာကြတဲ့ဆိုတာဘလောက်ကြီးစုများတဲ့အောင်မေလဲတရားမနာဘူးပဲနဲ့တော့ယဟန္တာမဖြစ်ဘူးဟိသောတပန်တက္ကရကအနာဂံယဟန္တာမဖြစ်ဘူးဟိဘုရားဘာသာမှုလို့ဟိတရားနာတယ်လို့ပြောတာအဆုံးမမရဘဲနဲ့ជីវတုတဲ့အောင်မြင်တဲ့သူမရှိဘူးဟိအဆုံးမရမှာပဲအတိတရားတွေတူပြီးជីវတုတဲ့အောင်မြင်တာ အတန်ပညာဆိုတာလဲအဆုံးမကနေရတာအသိပညာဆိုတာလဲအဆုံးမကနေရတာဟုတ်လားဒါတို့ဒီခေတ်ဒီခါကြီးကွာလို့ဘုံဘုံကခေတ်ကိုမပြောတတ်ဘူးလောကကြီးတစ်ချောင်းလုံးဘုရားရှင်ကိုတော်မြတ်ကြီးလက်ထက်ကလေးခုထိအမှန်တရားအမှန်တရားပဲအမှားမှာပဲအမှန်ဆိုတာတမျိုးပဲရှိတယ်လေးတိုင်ဟုတ်လားဘုရားကတော့ကိုးပါဆိုကိုးပါပဲရှိတယ်တပါးနှစ်ပါးသုံးပါးလေးပါးငါးပါးရှစ်ပါးအမှား 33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 
ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတာတကယ်ကိုယ့်မှာရှိတဲ့ပညာဉာဏ်လေးသုံးစားမှာပညာဉာဏ်သုံးလို့ရှင်အော်ဟိုကတလူပြောလေဟုတ်တာပေါ့ဟုတ်တာပေါ့တရားဒီလိုပြောလေဟုတ်တာပေါ့ဟုတ်တာပေါ့ကိုယ်နဲ့မတိုက်ဆိုင်မတူသေးတော့လေပဲမှတ်ထားတယ်ညင်းဖို့ဝါသနာမပါဘူးညင်းဖို့စိတ်မရှိဘူးဘူးဘာလို့ကောင်းနေတာလဲဟမ်ဘာဖြစ်လို့ ဖြစ်လို့တော့ခဏခဏညင်းမိနေလို့ခဏခဏညင်းမိခဏခဏညင်းမိနေတာတန်းတူစဉ်းစားကြည့်တဲ့ကွယ်တပြင်းကမားတဲ့သူနဲ့မှန်တဲ့သူနဲ့ဒီကလေးနှစ်ယောက်ကတော့ဒါလေကလေးရွယ်မလို့ကြောင်းသားရွယ်ဖိုးကြီးကြောင်းသားရွယ်တတိသားငယ်နေဆိုတော့
Yan phi cha da kwa ma pyo lu ba hu. Ta ka dan cha do. Blu pyo ma do. Na le de no. Ta phu mu mya nyin na be ma tui bu do. Ha? Ho la. Pyo myo myo myo. Google Pina, she will be your amabuno. Google Pina, she will be your amu. Nanelli, Nanelli, Siatamagon in a tweet or so muddy yard or day. Eddie couldn't pump in the young. Pump in the other voja who gone. Pomon could hang with Eddie Johnania, Winchy, Virago, Mumbi, the Pompy Lisa channel. Hold up, and so he grew a ship, so she bought the night ball. ตัวอ่ะเสียรอได้บาเรไม่ต้องมางูนี่มาแล้วใส่ตัวตูตีนงอรอกูบาลูตีนพี่รอไยขันอ่ะเด้อซะรอแล้วน้าเลยไปบาเสียตะมาสุดากูกูย้ายไปสุยมาลูย้ายเดยจีไปไม่ตั่วเนี่ยตะตะลงอัจฉิไม่ซูอ๋องย้ายตา တက်တက်လုံးမဆုပ်ရအောင်ရိုက်တာတက်တက်လုံးအကျင့်ကောင်းတော့အောင်ရိုက်တာတက်တက်လုံးအတိလက်ကင်ထားတော့အောင်ရိုက်တာဒုံးနဲ့ရိုက်တာကိုလူတွေကမကြိုက်ကြဘူးပါဇက်နဲ့ရိုက်တာပိုးနာတယ်ဟုတ်လားတခွန်းတခွန်းပြောလိုက်ပြီတစ်ချက်တစ်ချက်ရိုက်လိုက်ပြီဆိုရင်ဆရာသမားကတပီးကိုရိုက်တာရိုက်ချင်လို့မှမဟုတ်ဘဲကွာ မိမငါတန်းသမီးကိုရိုက်တာရိုက်ချင်လို့မှမဟုတ်ဘဲကွာအဲ့ဒီထဲမှာမှအပူလေးတွေထက်တတ်သေးတယ်ဒါတော့ကိုလဲမမပါပဲနဲ့ဘာလို့ရိုက်တာတော့ဒီခေတ်ကအရင်မရှိဘူးစေပါကိုလဲမမပါပဲနဲ့ဘာလို့ပြောတာတော့ကိုလဲမမပါပဲနဲ့ဘာလို့ပြောတာတော့ဒါတို့ဒါအသိဉာဏ်နည်းနည်းရှိလာရင်ဒါတို့ဒါအသိဉာဏ်နည်းနည်းနဲ့ပို့ရှိလာရင် နားလည်လာမှာပါဟုတ်လားဒါအီကိုအကြောင်းပြောရင်ကနေအီကိုပဂတိအဖို့လဲမမီတယောက်သေးသေးနေသည်ဖြစ်၍အီကိုကိလေသာအဖို့လဲမမီတယောက်သေးသေးနေသည်ဖြစ်၍ဒီတရားတော်လို့ပြောရင်တော့အီကိုတယောက်သေးနေတယ်ဘယ်လိုနေတာလဲပဂတိအပေါင်းဖို့လဲခွာချောင်းပြီးတော့အင်္ဂုလိမာလာအရှင်မြတ်နေပြီလေ ဖေးချိန်နေတာတော့ဆုံးခံချိန်လားဆိုတော့ဆုံးခံချိန်ပဂရိအဖို့သွားပြီးတော့ရှောင်လို့ရတော့ဆုံးအောင်မဲ့လူနဲ့တောင်တွေ့မှာမဟုတ်ဘူးဟုတ်တယ်မလားသူ့အချိန်နဲ့သူလေဒါနဲ့မနေ့ကလက်ချာတွေဆိုရင်ဟိုအနေနဲ့ကလေးပြောဖျားရှင်ကရောမြတ်ကြီးအေကောအဖို့မမိတယောက်သေးသေးနေဆိုတယောက်သေးနေနေဆိုဟိုဘက်ကပြောထားပြန်တယ်လေဖျားရှင်ကရောမြတ်ကြီးကမိန့်ထားပြန်တယ်ပန္တိတနေစသေဝနာပညာရှိနဲ့ပေါင်းလို့ပြ
စကားနှစ်ခုဆက်ကြင်မနေဘူးလားဆိုတော့မဟုတ်ဘူးအီကိုတယောက်ထိထိနေသည်ဖြစ်၍အတ္တိဝနာစဘာလနာလူမိုက်မပေါင်းနဲ့ကိုဒုက္ခဖြစ်မဲ့ဟာမျိုးကြတော့အဲ့လိုလူမျိုးနဲ့မပေါင်းနဲ့အဆုံးမရမဲ့ဟာမျိုးဆိုရင်ဘာဖြစ်လဲပေါင်းအဲ့ဒါမို့အီကိုဆိုတာအဲ့ဒါပဲအီကိုပဂရိယဖို့လဲမပေါင်းနဲ့မပေါင်းတဲ့နဲ့တူကိုမပေါင်းနဲ့အီကိုပေါင်းတဲ့နဲ့တူကိုပေါင်းဆိုတာရှိသွားပြန်နေ ဟုတ်လားအီကိုတယောက်ထီထီနေသည်ဖြစ်ပြီဘလို့တယောက်ထဲနေတာလေဆုံးခံသွားဆုံးနောက်မဲ့သူတို့ပေါင်းရတာပေါ့ယဟန်တန်ခါတရင်သုံးဖို့အချင်းချင်းတော့ပေါင်းရတာပေါ့ဖျန်းရှင်ကိုရောမြတ်ကြီးရှိရင်ဖျန်းရှင်ကိုရောမြတ်ကြီးထံမှာရောက်ပေါင်းရတာပေါ့ဆရာကောင်းတမန်ကောင်းရှိရင်ဆရာကောင်းတမန်ကောင်းတွေပေါင်းရတာပေါ့ဒါကြောင့်မို့အီကိုပဂရိအဖို့လဲမမိတယောက်ထီထီ အမြင်လားဆိုတော့အချိန်ကာလဆုံးခံပြီးသွားတဲ့အခါတန်ဃာတော်တွေလေးသစ်ပင်ဝင်ဝါရဝင်အောင်မှာဒါမှမဟုတ်ခုလိုဆိုရင်တော့ကိုယ်ခန်းနဲ့ကိုယ်မှာတပါးတဲ့ကိန်းအောင်ရတာလေအဲ့လိုအထိပ္ပယ်အဲ့လိုအထိပ္ပယ်မနေ့ကပြောမိတာပါအခုရှင်မြတ်ကြီးဆုံးကမြန်ကြွလာပြီးတော့ဆုံးနေပါလေဖုံးပေးပြီးတော့မွန်းတဲပြီးတော့လွန်သွားတာနဲ့တပြိုင်နဲ့မွန်းလွဲသွားတာနဲ့တပြိုင်နဲ့တပါးတဲ့နေပြီဒါမြင့
one pin also Pumunus, one pin Mobuno, India, one pin Yiriali. The wind of winds for you, D. The winds of the Wally, the wind, Yoram Holy. What is soup on it? Been you were, oh, be doling at the ballet. And I ya piani de Wagai Nines or do it that you do. Do see a young man, oh, Gita go G de he, a lumuid. Cuckoo let her go, she needed now. Pulled a go, she'll pay a letter as a biomin in a body. Elumio, my dear, be you water me out, the water me also, you will only to be out one in a moon. The Halijan of the Hope de Lipon for water, Hoda. Elumio, dee, it would teach all go, she may did you young yali. And then your piano, the guy in there, so do you bo? Do you young man, you make a holy? Eh, Elumio, my devoted, they young. Pagari upon a lemma bound the yaw tidy, gilly that upon a lemma bound. The yaw tidy is a gilly that will be on the nabo. The nanema bound all. The nanema bound all. Danga say that ye are beautiful. Edanguma, this is a bian bioin. Inculimana, a shimmyaji, jang bioin. Bianaya mean a lila rabo. Ego, bagari luo lemma bamu. Luluji. Ego, bagari luye, a jango, le say name abong. Oh. So do dama dangajin sheet. Do name abongo, ego de out his rather. Time and say, dear, do John Saint Lani, no le. Bound it up. Luna boundam who, bana bound, ayone bound it. Lu how did they lure lu chim and bound money? Say, gaba bound money. Ayone bound my bo. Mimi do a lukong wu jin it ala say gong wu jin it ala. My kind. Lua lu chin in bauma bo, hold the mother. Lua ayon bauna mam hoda. Say garoba bauma. Ayon bauna bo. Lua lu bauna u kwamala. Say ga ayon bauna u kwamala. So do go a lukong jin ala say gong jin ala. စိတ်ကောင်းနေလားဟုတ်ဟမ်စိတ်ကောင်းနေလားစိတ်ကောင်းရင်လူပါကောင်းတာပါလေဟုတ်ကဲ့လားလူကမကောင်းနေဘူးလားအဲစိတ်ကောင်းရင်လူပါကောင်းအဓိကစိတ်တွေကရှေ့ပြီးတော့တွားနေတာဟုတ်လူကြီးကမတွားဘူးတခုလုံးမယ်ဆိုရင်ရင်ဆုံးကြံစီရတယ်အဲချက်ချင်းထားမှဖြစ်ဘူးအဲကြံစီတယ်လှုပ်တယ်ပြီးတော့ပြီးသွားတယ်ပေါ့ဝမ်ဟိုပထမပိုင်းကဒုတိယပိုင်းနောက်ဆုံးပိုင်းပေါ့နော်ဆိုတော့ဘာဖြစ်ဖြစ်
ကိုယ်ကိုယ်ပြင်ဆင်ရှိလို့ပြောတာမို့နည်းနည်းလေးနည်းနည်းလေးဆရာသမားကောင်းတွေနဲ့ပေါင်းဆိုတာရှိသွားပြန်နော်စိတ်ကတော့ရပဲဒါတို့ပါပဲဒါတို့ပါပဲနိုင်လူကောင်းတယ်လို့သတ်မှတ်ခံရပေမဲ့စိတ်ကမတည်ကြအောင်စိတ်ကောင်းတယ်လို့ကိုယ့်ဟာကိုယ်သိသွားရင်လူကကောင်းသွားတာပဲအဲ့လိုဆိုလိုတာမို့လား personality ကိုကြည့်လို့မရဘူးဗောနော်မိုင်းကိုကြည့်ရမှာအဲ့တော့မကြည့်နိုင်သေးဘူးအမှန်တရားဆိုတာထွက်လာမှာမဟုတ်တပညာရှိဆိုတာကတော့သူများတစ်ခုကိုကြည့်ဖို့ကောင်းတယ်လေဟုတ်တယ်မလားငါလုံနေတာတွေငါပြောနေတာတွေကောင်းတယ်မကောင်းဘူးဆိုတာငါအသိဆုံး ဟုတ်တယ်မလားဟိုတခါပြောခဲ့ပါတယ်ကိုယ်ဒီပလင်ဒီနေရာဒီဌာနမှာပဲရှေ့တွေတမျိုးကိုရတမျိုးမလုပ်နဲ့လုပ်ရင်တရားမရဘူးအဲ့လိုပဲခုကိုယ်ကလူကောင်းကျင်တာလားစိတ်ကောင်းကျင်တာလားဒါတန်းပြောလိုက်ပြီးစိတ်ကောင်းကျင်တာစိတ်ကောင်းကျင်စိတ်ကိုကောင်းစေတဲ့အာယုံမျိုးနဲ့နေရမှာလေစိတ်ကိုကောင်းစေတဲ့အာယုံမျိုးနဲ့နေရမှာလူကောင်းကျင်လူကိုကောင်းစေနိုင်တဲ့သူမျိုးနဲ့ เนี่ยมาป้องมาพระอาจารย์ครูบาอาจารย์เนี่ยเตียรတော်อ่ะนี่โลกตะโบกูอ้าลงตีတော်มูเลยพระอาจารย์ครูบาเนี่ยที่ฮ้อท่าน่ะตะเกจิ้นลွယ်เด้ตะเกจิ้นลွယ်เด้มะนึกก็ไม่ใช่จองตาก็ပြောดุลูตะเกพระอาสงมาฤาอ๋อหมูนี่เนี่ยเสียอีပြောดุลูตะเกพระอาสงมาฤาก้องปีตากู ဘလောက်ထိလိုက်ကျင့်နိုင်တယ်လေဟုတ်တယ်မလား
ဆရာယူထံဥစံထုံးပြောသွားတာဖခင်အဆုံးမိတဲ့ကောင်းတဲ့ကောင်းလုပ်တဲ့မိတွေအများကြီးရှိတယ်ကောင်းလုပ်တဲ့မိတွေအများကြီးရှိတယ်ကိုဘလို့လိုက်ကျင့်နိုင်တယ်လဲကိုဘလို့လိုက်ကျင့်တယ်လဲလူတွေရဲ့စိတ်ကွယ်ဝင်ငွေမကောင်းမြန်ရင်ဝင်ငွေကောင်းကျင်ရတယ်ဟုတ်တယ်မလားဝင်ငွေမကောင်းရင်ဝင်ငွေကောင်းကျင်ရတယ် ဝင်ဝင်ကောင်းလုံးအားကြီးလို့သိန်းလို့ကိုမနိုင်ဘူးဆိုရင်ထက်ကောင်းကျင်သေးလားတော်ပါပြီဖြစ်လားမင်းဘယ်လောက်ရကျင်တော့မင်းရကျင်တာတဲ့အစတရားသားတယ်ရနေတယ်ဆိုရင်တနေ့ကိုမင်းမနာရအောင်ဒီလာပေးနေမပစံနေအထုတ်လိုက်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 ဟမ်အဲ့ဒါတော်ပါဘူးဟုတ်တယ်မလား တော်ပါပြီဖြစ်မှာလူတွေရဲ့စိတ်ဟာအံ့ဩစရာကောင်းတာကလေလူကျင်တုံးကလည်းသူတို့ကိုပဲပြီးတော့လည်းတော်ပါပြီဖြစ်တယ်ခုလည်းပဲတရားဟောပေးပါဟောပေးပါနာကျင်တော့လည်းသူတို့ကိုပဲပြီးတော့တော်ပါပြီဖြစ်ခြင်းဖြစ်မှာလေတတရားဆိုတာကိုတကယ်တန်ဖိုးမသိရင်တော့လည်းမတတ်နိုင်ဘူးလေငွေကိုမဲ့ပါတယ်ဆိုတော့ငွေတောင်မှတော်ပါပြီဖြစ်တဲ့သူတွေရှိမှာလေ ကိုမဲ့ပါတယ်ဆိုတော့အစာအတော့တွေတောင်မှဘာဖြစ်လဲတော်ပါပြီဆိုတာဖြစ်ရင်ဖြစ်မှာလीအီဂိုဘဂရီအဖော်လဲမမီတယောက်ထီတီအီဂိုကိလေသာအဖော်လဲမမီတယောက်ထီတီဒီနှစ်ခုကြားထဲမှာဘာရှိနေတုံးဆိုတော့လူကကိုယ်နဲ့အဆင်ပြေတဲ့သူနဲ့မပြေတဲ့သူနဲ့ပြေတဲ့သူနဲ့ပေါင်မပြေတဲ့သူမပေါင်အကျိုးရှိတဲ့သူနဲ့ပေါင်မယ်အကျိုးမရှိတဲ့သူနဲ့ မပေါင်းဒါမြင့်စိတ်ကပါလေအာယုံနဲ့ပေါင်းတဲ့အခါမှာစိတ်ဖြစ်တဲ့အာယုံကရှိတာပဲလीစိတ်ဖြစ်တဲ့အာယုံရှိတော့စိတ်ဖြစ်တဲ့အာယုံမတွေးခြင်းဘူးလို့လှုပ်လို့ကိုမရဘူးလीဟုတ်လားဒါမဲ့တွေးတဲ့နဲ့အာယုံလေးတော့ဘာလို့ရမှာလဲတွေးရမှာမတွေးတဲ့နဲ့အာယုံကိုမတွေးရမှာနားရှုပ်သွားလားမလား တွေးတဲ့နဲ့အာယုံလေးတော့ဘာဖြစ်လဲတွေးရမယ်မတွေးတဲ့နဲ့အာယုံတော့မတွေးရဘူးခိုလ်လူကြီးမျက်စိသာမိတ်ထားဘာမှမစဉ်းစားနဲ့မပေါ်ပေးစေနဲ့အာယုံဆိုရမလားမျက်စိမိတ်လို့မဲမဲဤတာပေါ်နေမတားဖိမိတ်ထားမဲမဲဤတာမြင်နေပေမဲ့အမဲစိတ်ကပေါ်နေတာစိတ်ကပေါ်နေတာလေကိုတွေးခြင်းနဲ့ဟာလေကိုစဉ်းစားခြင်းနဲ့ဟာလေတကယ်လူကောင်းကြီးကိုပဲပေါ်တာဟေ့လူဆိုရင်လေတကယ်ပစ္စည်းကြီးကိုပေါ်
Tamit the out hen be the to a mesra bali, blue lay. Luma leve bound in a duzo bound my bound in a zoo. My bound eh. Sega leve bound in a ayongo bound my bound in a ayongo. My bound eh. Sego be ayoma mimi on the yaramu. Mahovuno. Shena. Lu leve gue, but do name a maso on the yaramu. Mahovuli. Sai dress ho in soama, jama ye dwellers ho in soama, wo ye dwellers ho in soama, li. Kanane jada da guang guam so no romeo. Say jado elum yugum hobui, say jado ayo negado, say pidang ayo she needed, say pidang ayo she needed, say pidang ayo she needed. Eddie say pidang ayo she needed a kama, Eddie ayo ha go say god, dwee then ayo she the loom, but dwee then ayo ne? She day. ကိုပြောနိုင်ရှင်းပါဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတဲ့နေရာမှာပညာရအမြင်နဲ့ဘာဝနာကိုလေ့လာတော့မယ်ဆိုအီဂိုးကိုပဲပြောကြဆိုအီဂိုးကိုပဲပြောတဲ့အခါမှာကိုယ်စိတ်အာယုံနဲ့ဆိုင်သွားပြီဒါမြင့်ကိုယ်စိတ်မှာတွေးတဲ့နဲ့အာယုံကဘယ်ဟာလဲမတွေးတဲ့နဲ့အာယုံကဘယ်ဟာလဲဖြစ်သွားရောနားရှုပ်လား စံတို့ပြောရင်တမထကမ္မထံ40အာယုံဆိုတာအမျိုးပေါင်း40ဆိုတာတွေးတဲ့နဲ့အာယုံအမျိုးပေါင်း40ဆိုတာတွေးတဲ့နဲ့အာယုံအဲ့ဒီ40မှာတစ်ပါးတခြားအာယုံတွေကမတွေးတဲ့နဲ့အာယုံဘာဝနာလို့ပြောရင်ပြောတာပါအဲ့ဒီ40တဲ့ကတခုခုလောက်များတွေးတဲ့နဲ့လို့သဘောပေါက်ပြီးတော့ကိုတွေးနေကုသိုလ်ဖြစ်တာပေါ့ကွာ Go to any good of Shitabo.
အဲ့ဒီတည်းမှာဘာတွေပါလေဆိုတော့စာကနုဒတိဆိုတာပါတယ်သီလနုဒတိဆိုတာပါတယ်ဒေဝတာနုဒတိဆိုတာပါတယ်စံဃာနုဒတိဆိုတာကိုလူခဲ့တန်းခဲ့တာတွေနဲ့ပတ်သက်ပြီးတော့ပြန်အမှတ်ရလို့ရတယ်ဟုတ်လားသီလနုဒတိဆိုတာကိုသီလလုံခဲ့တာစောင့်ထိုင်ခဲ့တာတွေမလွန်ကျူးခဲ့တာတွေစောင့်ရှောက်နိုင်ခဲ့တာတွေဒါတွေပြန်အာယုံပြုတ်ရင်လေသီလနုဒတိရတယ်ဟိုဒေဝတာနုဒတိကြတော့ဒေဝတာနတ်တွေကိုအရာထားပြီးတော့ဆိုတော့ဒါကိုသားတို့နားလည်အောင်ပြောရင်အိုးနတ်ပြည်ရောက်သွားတဲ့ပုဂ္ဂိုလ်မှန်သမျှနတ်ပြည်ရောက်သွားတဲ့ပုဂ္ဂိုလ်မှန်သမျှလူဘဝဒုံကလူခန္ဓာကိုယ်ကိုစွန့်ပြီးတော့မှသွားကြရတာလူခန္ဓာကိုယ်ကိုမစွန့်ခင်ကဒီလူခန္ဓာကိုယ်နဲ့ကုသိုလ်ကောင်းမှုတစ်ခုခုတော့လုပ်ခဲ့ကြလိမ့်မယ်နောက်ဆုံးတော့ကိုယ်သားတို့သိတာနဲ့ပြောရင်မထကုဏလီလေအဖေဝါလုပ်ပြီးတော့ကတိနဲ့အပြင်ထုတ်ထားတာလीသူဆိုရင်လည်းနတ်ပြည်ရောက်သွားတာပဲသူကဗါလဲဖះရဲ့ရောင်ကြီးတော့ ਨੇ ဖះကိုជីညိုတဲ့စိတ်ကလေးတစ်ချက်ဖြစ်လိုက်တာ ਨੇ ရောက်သွားတာမလူခဲ့ရပါဘူးသီလနဲ့မဆောင်ခဲ့ရပါဘူးဝေဝဆတ်လည်းမလုပ်ခဲ့ရပါဘူးဒါပေမဲ့အဲ့လိုမျိုးကုသိုလ်တစ်ခုလေးပါမှဒါလေးနတ်ပြည်ကိုရောက်တာလीနတ်ပြည်ရောက်သွားတဲ့သူမှန်သမျှကုသိုလ်ရှိလို့ရောက်တာကြီးပဲဒါမျိုးကိုကိုပြန်ကြည့်တော့ကိုလုပ်ခဲ့တဲ့ကုသိုလ်တွေကိုပြန်မြင်လို့ရတယ်လေငါ့မှာလေနတ်တီရောက်သွားတဲ့နတ်ပြည်မျိုးငါ့မှာရောက်နိုင်တဲ့ကုသိုလ်ရှိတယ်နတ်ပြည်ရောက်သွားတဲ့နတ်တီဟာကုသိုလ်ကြောင့်ရောက်တာကုသိုလ်တစ်ခုခုကြောင့်ရောက်တာပဲငါ့မှာအဲ့လိုကုသိုလ်တွေရှိတယ်ဆိုတော့ကိုကုသိုလ်တွေကိုပြန်ပြီးတော့အမှတ်ရလို့လည်းရတယ်လေအဲ့ဒါလည်းအာယုံပြုတဲ့နာပဲအဲ့လိုလည်းအာယုံပြုတဲ့နာဒါမျိုးစာကနုဒတိကိုမလူဘူးပဲနဲ့တော့ဘလို့လို့ကိုအလူကိုမှန်းရမလဲသီလနုဒတိသီလမဆောင်ဘူးပဲနဲ့တော့ဘလို့လို့ကိုသီလကိုအမှတ်ရမလဲစိတ်ကောင်းထားပြီးတော့လုတ်တာပြောတာဆိုတာကိုင်နာမှမရှိခဲ့ပဲနဲ့တော့ဘလို့လို့ဒေဝတာနုဒတိရမလဲအဲ့ဒီစာကနုဒတိသီလနုဒတိဒေဝတာနုဒတိဆိုတာမျိုးမိမိကပွားနိုင်တယ်မိမိစိတ်မှာထင်အောင်နေနိုင်တယ်အဲ့ဒီအာယုံတွေကကိုအတွက်အာယုံပြုတဲ့နဲ့အာယုံလို့သဘောပေါက်ပြီးတော့ကိုယ်စိတ်ကအဲ့ဒါတွေအာယုံပြုနိုင်တယ်ဆိုရင်အတ္တမထားပဲဒါမင်းလို့အာယုံပြုနိုင်ဖို့ကလည်းကုသိုလ်မျိုးစုံလုပ်ခဲ့ရသေးတာလေပါတိဘောနာတာမထလို့မြောက်ပြောကငါကနေမောတာဟမ်ပါတိပြောခြင်းသိပါမရှိပါဘူးဇလုံးစက်ကိုက်တာတို့အငယ်တွေကအခုမင်းတို့ကုသိုလ်တစ်ခုစဉ်းစားတာဆိုဘယ်ကုသိုလ်ပေါ်မလဲဘယ်ကုသိုလ်ပေါ်မလဲချက်ချင်းမပေါ်ဘူးလားဟမ်မဟုတ်ပေါ်လားဘာကုသိုလ်တော့ဘယ်မှဝေယဝဆတ်တော့အော်အကြောင်းမှဝေယအကြောင်းမှဝေယဝဆတ်ဟုတ်ပြီလားချက်ချင်းပေါ်လာတာတို့ပေါ်လားပါကုသိုလ်နော်ဟုတ်လားမလားရွှေကျင်တော့တန်ခါဝယ်ဝယ်စားလုပ်ခဲ့တာပေါ်တာပေါ့ချက်ချင်းပေါ်လားခင်ဗျပေါ်တယ်ပေါ်လားမပေါ်ဘူးလားမပေါ်ဘူးဗျာကုသိုလ်မပေါ်ဘူးမှန်ပါဘာဘာလို့ဘာလို့ဖြစ်နေဘာလို့ပေါ်နော်မသိလူမင်းသားဘာလို့မပေါ်ဘာလို့မပေါ်နော်မသိဘူးလေဟမ်မသိဘူးတရားမလုပ်ဘူးလို့နေပါဘူးကုသိုလ်ဟဲ့ကုသိုလ်တရားမလုပ်ဘူးလို့နေပါဘူးကုသိုလ်တရားမလုပ်ဘူးလို့ဟုတ်လားမှန်ပါဒါမင်းပေါ်ရတာနဲ့ငါပြောမင်းပေါ်တဲ့ကုသိုလ်ကပြောလိုက်ရမလားမှန်ပါဗျာချင်းအောင်ကြားထဲမှာခါလေးဆောင်ပြီးဖះရှိကိုတာလေအဲ့ဒါတော့တစ်ချက်တော့ပေါ်ပါဗျာဒါပေမဲ့အဲ့ဒါကိုလည်းခုနတစ်ချက်ပေါ်မတော်ဘူးလားမှန်ပါဟိုအဲ့လိုမျိုးကုတူအကြီးလို့လည်းမထင်ဘူးပေါ့နော်အေးအဲ့ဒါဓာတုကမှတ်ထားတယ်ကုတူကိုအကြီးပေါ်မှလို့ထင်နေတာအဲ့ဒါလေးတွေသိချင်လို့မေးတာအဲ့ဒါလေကုတူမဟုတ်ဘူးလားအဖေအိတ်တက်ခါအဖေကိုချင်းအောင်ထောင်ပေးတယ်ချင်းအောင်နဲ့ဘုရားရှင်တွေကကတ်နေတော့ဂျားထဲမှာဘုရားရှိခိုးတယ်ဟုတ်နော်ချင်းအောင်ကျိုးနဲ့မလွတ်တလက်နဲ့ခါးလေးစောင်းပြီးတော့ရှိခိုးတယ်ဟုတ်ပါပြီအဲ့ဒါကုတူပဲလေအဲ့ဒါကုတူပဲလေတတော်ကုတူဆိုတာလူတွေအများကြီးနဲ့လုံမှကုတူလို့ထင်တာလားကုသိုလ်ကြီးတဲ့သေးတယ်ဆိုတော့ဘယ်ရောချက်ချင်းပေါ်တဲ့ကုသိုလ်ကအားကောင်းနဲ့ခေါ်တယ်မှန်ပါဗျာဟုတ်လား
ပေါ်သွားတယ်မို့လားအဲ့ဒါလေးတော့မှန်ပါဗျာအေးလေဒါပေမဲ့အဲ့အာမေရလားမှန်ပါဗျာအဲ့ဒါကြည်တဲ့ကုသိုလ်ရှာတယ်ဟောရွှေကျင်တော့ပါလေလှုပ်ဘူးကဒါပေမဲ့အဲ့လောက်ကြီးခေါင်းထဲမပေါ်ဘူးဗျာအခုဒီမှာလဲဘုံဘုံဝေယောဆိုင်လှုပ်နေအဲ့လောက်ကြီးမပေါ်ဘူးဖြစ်နေအဲ့လိုဖြစ်နေတော့နေ့ထပ်ပေါ်တဲ့ကုသိုလ်တွေငါပြန်ပြောအောင်မယ်လေပြောရမလားမှန်ပါဗျာမင်းပဋ္ဌာန်းရွတ်နေတဲ့ကုသိုလ်ပေါ်တယ်လေခေါင်းနာအဲ့ဒါလည်းစဉ်းစားသေးတယ်ဒါပေမဲ့ပုံမဲပုံနဲ့ဟိုစဉ်းစားတာပဲစဉ်းစားလိုက်တယ်ကုသိုလ်လို့မင်းမထင်ဘူးလေမှန်ပါဗျာအဲ့လိုဖြစ်နေမှန်ပါမင်းထင်တာကြီးကခုလူမျိုးယူအေးပါအေးပါဟုတ်ပါတယ်ဒီကဲမှန်ပါအခုကသားတို့ကိုတင်ပြောနေတာမဟုတ်ဘူးနော်တရားနာနေတဲ့သူတွေအကုန်ပြောတာမှန်ပါဗျာကုမကုသိုလ်ပေါ်တဲ့အချင်းဘာပေါ်လဲဆိုတော့ပေါ်တော့ပေါ်တာပဲပဲကိုယ့်အကူအားမရတာအားရတာတွေဖြစ်နေကုသိုလ်ဆိုတာခုလူကြီးလားဒီလူကြီးလားဘယ်ဟာမှကုသိုလ်ကြီးတာတုံးလို့အဲ့ဒါကိုအတွက်ဂိမ်းနဲ့ကိုလေပြောပါလေပြောချင်တာလားကုသိုလ်ပေါ်လာလို့မေးလိုက်တဲ့အချိန်မှာလူတပီတော်စိတ်ပေါ့နော်သူများတွေတော့မသိဘူးအနည်းဆုံးကုသိုလ်ပေါ်တာပေါ့အနည်းဆုံးတော့အမကုသိုလ်ပေါ်လာဆိုရင်အာရွှေကျင်ပွဲဆိုတာတပီတော်လို့လည်းအမြန်လုတ်ခဲ့ပါနေမှာညာမှာအဲ့ဒါတဲ့အနည်းဆုံးဆုံးကတ်တဲ့ကုသိုလ်လေးခေါင်းလေးမှာပေါ်လာချက်ချင်းပေါ့နော်အနောက်ဘာဖြစ်လဲဆိုအေးကတ်တဲ့ကုသိုလ်ပေါ့ဒီနေ့ဆိုအေးညီလေးကြောက်တဲ့လေကိုဗာလဲဆရာတော်လို့ညနေဟိုအလုံးကရင်ဆိုရလိကအောင်ဆိုအဲ့လိုပေါ်လာပေါ့နော်အဲ့တော့အဲလူတပည့်တော်တို့ဘဝပေါ့နော်တပည့်တော်ဘဝမှာဆိုနေတိုင်းအာစိန်ငကန်ကုသိုလ်လုပ်ဖို့လိုမယ်ထင်တယ်လို့ကုသိုလ်အကြီးလောက်တာဟာတော့အာစိန်ငကန်သူများပြောရင်ချောက်ပြောနေတိုင်းကုသိုလ်လုပ်တာပေါ့ဗျာဟိုသူဆိုင်အာစိန်နာဆိုအလေးအကျင့်အမြဲရှိနေတဲ့ဟာကိုခေါ်တယ်ဒီတော့ကုသိုလ်ဖရာဖရာဆုံးကတ်တယ်ပြီးဖရာပုံလေးဓမ္မုံရိုက်တယ်ဆုံးကတ်ဆုံးလူတဲ့လူတွေဝမ်းတာအောင်ပါအဲ့လိုလေးပေါ့နော်ဟိုနေတိုင်းဖရာဆုံးကတ်တယ်ညီလေးတွေဖရာဆုံးတော့ကိုပေးတယ်တပည့်တော်သွားယူတဲ့အချိန်လေးရှိတယ်အဲ့တော့နေ့တိုင်းလှုပ်တဲ့ကုသိုလ်မျိုးကလည်းလှုပ်ကိုလှုပ်သိနေလို့ထင်တယ်စိတ်ထဲမှာထင်တာကုသိုလ်အကြီးကြီးလှုပ်တယ်လို့နေ့တိုင်းလှုပ်တဲ့အဖြစ်ကုသိုလ်ပေါ်လာလို့မေးလိုက်တဲ့ချိန်မှာဟိုအများကြီးပြဖုံးကစစ်ထပ်တူပြီးတော့အဝေးသွားကြရမလို့ချက်ချင်းလှုပ်တဲ့အကုသိုလ်ကချက်ချင်းပေါ်ဖို့ပိုများမှထင်တယ်ထင်တာကိုပြောတာပါမမရရမှတ်ထားရတော့ပေါ်တာပေါ့ဒါပေမဲ့ဟုတ်ကူကူဖုံးဖုံးမပြောခင်လေးမှာတပည့်တော်ကုသိုလ်လုပ်သားအဲ့ကုသိုလ်ကပိုထင်ရှားတယ်လို့ထင်တယ်တပည့်တော်ကတပည့်တော်ထင်တာဘာလို့အဲ့လိုမျိုးလှုပ်သိလှုပ်သိနေပေါ့နော်ပို့ပြီးတော့အဲ့တော့အဲ့လိုလှုပ်ချင်းအပြင်ကိုယ့်ရဲ့ movement နေတိုင်းရွေလျားတိုင်းမှာကုသိုလ်ဖြစ်လာလိမ့်မယ်လို့ထင်တယ်ဥပမာဟိုဖုံးဖုံးကတားဖားလို့ဖြစ်တယ်နေတိုင်းဖုံးဖုံးကိုတပည့်တော်ဆွန့်ကတ်တာအလေးချလှုပ်တယ်လို့ဖြစ်သွားတယ်ကုသိုလ်လို့စိတ်ထဲမှာမဖြစ်တော့ဘူးအဲ့လိုမဟုတ်တော့စိတ်ရဲ့ emotion ကကုသိုလ် emotion ဖြစ်နေတာပေါ့နော်အဲ့လိုမျိုးလေးဆိုရင်ပို့ပြီးတော့ထင်ဟမ်းမလားမသိဘူး။ဘာလို့လဲ။နေ့ကလုံနေတာပဲ။ဟိုအာအာယုံဆိုလဲအာယုံနေသွန်းလို့ဆိုဒါပေမဲ့အဲ့လို emotion ဖြစ်တဲ့တော့ငါတို့6နှစ်တောင်ကြော်သွားပြီဆရာတော်ဥချင်းတော့ဆိုရင်တော့ဟိုဘယ်လိုပြောမလဲဆုံးဖုံးတဲ့အချိန်လွန်သွားမဖြစ်သင့်ဘူးဆိုတော့ဒီဟောပေါ့နော်ဟိုအလန်းတို့ဟိုလုံတဲ့မလုံတဲ့ mindset တရားစာဝင်နေမှာပေါ့နော်။အဲ့လိုမဆိုရင်တော့လုံနေကြဆိုရင်ဝင်မှာမဟုတ်ဟာဒီကတော့ဒီနေ့တော့နေ့တိုင်းတော့ငါရှိနေတဲ့ဒီအချိန်အဲ့လိုမျိုးတွေပေါ့နော်။တပည့်တော်တုံးသက်ကြည့်တာပါဟုတ်လားမဟုတ်လားမသိဘူးတန်အဲ့လိုအစိတ်ငကန်တို့အာတန်ငကန်တို့စသည်အားဖြင့်ပေါ့လေကုသိုလ်လုံပုံလုံနည်းတွေကုသိုလ်စိတ်ဖြစ်ပုံဖြစ်နည်းတွေ ਨੇ ပြောရင်တော့အများကြီးပဲအဲ့ဒါတွေ16မျိုးပြောပါမှာဟို၄မျိုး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 အဲ့လိုတွေရှိတာဟုတ်ဟိုတေကနီးကြတော့မရဏတဏ္ဏဆောဆိုအာတန်ငကန်ရှိတယ်လေအဲ့ဒီအာတန်ငကန်ကလည်းတားပြောသလိုအစိတ်ငကန်နေဖြစ်ခရင်သူအာတန်ငကန်မယ်အန္တန္တကံမယ်ဖြစ်တာပြောမယ့်စကားတော့ပြောရကောင်းမပြောရကောင်းရှိတယ်တရားနာနေတဲ့သူတော်ကောင်းတို့ဘာဝနာတရားကိုပညာရအမြင်နဲ့လေ့လာခြင်းဆိုတဲ့နာမည်တက်ပြီးပြောနေတဲ့အခါတရားနဲ့ဆက်တဲ့စကားတွေပြောတာပါကိုယ်ကိုထင်ကြည်ဖို့ဆိုတာပြောရုံထုံးတမ်းမရှိပါဘူးပြောတဲ့စကားကလည်းအထင်ကြီးစရာတလူကြီးလည်းမဟုတ်ပါဘူး။ဒါပေမဲ့ပြောရတဲ့ရည်ရွယ်ချက်ကဒီတားတွေနဲ့ပြောကြည့်တော့မှပြောတဲ့နယ်လို့စိတ်ထဲပေါ်လာလို့ပြောတာပါ။အခုဒီတားတွေနဲ့စကားပြောတဲ့အခါမှာယောဂီတရားနာနေတဲ့သူတော်ကောင်းတွေပဲကြည့်။တရားနာနေတဲ့သူတော်ကောင်းတွေရဲ့စိတ်တန်တန်မှလည်းပဲ
กูบากุตุชื่อเลยโหลนำลงตัวไหนปอล่ะมาเว้ยปอล่ะมาเว้ยดีไอ้ใบ219ยောက်ดွားพี่ดินเตียรอดินาได้ปกกูดิเนี่ยตะชู่จาดอเลยแท้ๆวินวินกูแน่ๆเนเนกูเตียอัธุบงอัธุนี้ตีฉินญาဒါပေမဲ့အများနဲ့ပြောနေတဲ့အခါမှာချိန်ရတာတွေအများကြီးလေ။တန်းတူလေးတွေဒီလိုလိုက်ပြောလာတာကိုပဲဒါတို့ခေါ်ပါတယ်။အခုကုကကုတူကိုကုကုတူကိုဘလို့အာယုံပြုတ်မလဲ။ကုကုတူလုတ်ခဲ့ဘူးတာအာယုံပြုတ်ဆိုတော့ကုလုတ်တော့လုတ်ခဲ့ပြီးတော့ပြန်ပြုတ်လို့မရတဲ့ကုတူတွေပေါ်လိုက်မယ်ခုလိုမျိုး။ရှိလိုက်မယ်ပေါ့လေ။တခါလေကျတော့ကုတူမထင်ထားတဲ့ဟာလေးကပေါ်လာတယ်ဒါပေမဲ့ကုတူပဲနော်တန်စတော့တာခေါ်ကောင်ကိုပေါ်ခြံအောင်ကျိုးချီပေးတာတို့အဖေ့ခြံအောင်ထောင်ပေးတာတို့ဖះရှစ်ခုကုတူအကြီးအသေးဆိုတာခဏထားနော်ကုတူဆိုတာပေါ်လာတယ်နော်လက်ခံလားဒါပေမဲ့သားတို့စိတ်ထဲမှာတော့ဟိုလိုပွဲကြီးနဲ့လုံမဟိုလိုအထုပ်ကြီးနဲ့လူလိုက်မဟိုလိုကြီးဝုန်းနိုင်ဝုန်းနိုင်အားနဲ့ပါနဲ့လှုပ်တဲ့ခါတွေမှာပြန်ပေါ်မယ်ထင်နေလားအလှကြီးဟုတ်ဘူးသူပေါ်ချင်တာပေါ်မယ်ဆိုတာကတပိုင်းသူပေါ်ချင်တာပေါ်တဲ့ကုသိုလ်ရှိတယ်လို့ကိုပေါ်အောင်လှုပ်ထားတဲ့ကုသိုလ်မျိုးကလည်းရှိရတယ်။နှစ်ပိုင်းပြောမယ်နော်။သူပေါ်ချင်တယ်လို့ပေါ်တဲ့ကုသိုလ်အရေးကြီးတယ်ကုသိုလ်ပေါ်ဖို့အရေးကြီးတယ်။ဘယ်ချင်းစဉ်းစားစဉ်းစားဘယ်ချင်းစဉ်းစားစဉ်းစားကုသိုလ်ပေါ်ဖို့အရေးကြီးတယ်။ဟုတ်ပြီနော်ဒါတော့တစ်ချက်လက်ခံတယ်နော်။ဘယ်ချင်းစဉ်းစားစဉ်းစားကုသိုလ်ပေါ်ဖို့အရေးကြီးတယ်။အကုသိုလ်ပေါ်ရင်တော့ဘယ်ကောင်းတော့မှာတော့လေ။ဟုတ်တယ်မို့လား။ကိုယ်ဒီတရားနဲ့ငါဘာအကုသိုလ်လုပ်ခဲ့တယ်ငါဘာသီလတွေလဲပြန်ဆင်ញင်တာမျိုးကတပိုင်းအဲ့ဒါကတော့ကိုယ့်ဘက်ကညံခိုင်နေလीကိုယ့်ဘက်ကတမာတိခိုင်နေလीဒီတိုင်းငါဟာဆိုစိတ်ပူပြီးတော့ပေါ်တာမျိုးတော့ဘယ်ကောင်းမလဲဒါမို့ပြန်ပြောရင်ကုသိုလ်ကိုသားတို့စဉ်းစားတဲ့အခါမှာပိုခြင်းဟာပေါ်တဲ့ကုသိုလ်ရှိသလိုကိုယ်ဖို့နိုင်တဲ့ကုသိုလ်လည်းရှိတယ်ခွဲ့ဟုတ်လားနားရှုပ်လားသူပေါ်ခြင်းပေါ်တဲ့ကုသိုလ်ရှိတယ်လို့ကုဖို့ခြင်းဖို့ခြင်းလည်းဖို့လို့ရတဲ့ကုသိုလ်ရှိတယ်ကွယ်ကုသိုလ်ဟာကုသိုလ်ပဲနော်ဒါပေမဲ့ခုနပြောသလိုတအားလုတ်ခဲ့တာလေးဖက်ကနဖက်ကနဖက်ကနပေါ်သွားတယ်လीစဉ်းစားလိုက်ပေါ်သွားတယ်ကိုကတာလူကတာဒါကြီးကိုကို့အတွက်ကုသိုလ်အကြီးလို့မထင်လို့သူ့ကြော်ချကြော်ချသွားတာလीသူ့ကိုတော့ပေါ်လိုက်တယ်လीဟုတ်နော်သူတို့ပေါ်လိုက်တယ်အဲ့သူတို့ပေါ်လာတဲ့ကုသိုလ်ရှိသလိုကိုဖို့တဲ့ကုသိုလ်မျိုးလည်းရှိတယ်အင်းဒါတော့ကိုနားလည်အောင်ဘယ်လိုပြောမလဲဆိုတော့ဒါလည်းဖုံဖုံပြောလို့မကောင်းပါဘူးတာဖုံဖုံဆိုရင်ဘာကုသိုလ်တွေပေါ်တော့ဆိုဘယ်လိုလုပ်မမေးဖြေရတာနိဟုတ်လားဖုံဖုံနှာခေါင်းသုံးခါခွဲတယ်မီးစင်းနဲ့ပေါ့ဟုတ်တယ်မီးစင်းနဲ့မိကန်ဒီမှာပထမဦးဆုံးငါဘာနှလုံးတွင်းမလဲပထမဦးဆုံးခွဲတော့ငါမျက်စိနာနှာခေါင်းဆေးရောအဲ့မှာခွဲတာအာမန်လေးမှာတခါခွဲသေးတယ်မသိမန်လေးမှာတခါမန်လေးမှာတော့တိတ်မပြီးပြန်အဲ့ဒီတုန်းကတော့ကိုတီလာကိုဆင်ញင်ရင်းနဲ့မိသွားတာပဲကိုတီလာဆင်ကြရလေးကိုကြည့်ကိုတီလာကိုဘာတွေတီလာဘလောက်ဆင်ကြလဲအဲ့ဒါလေးကြည့်ရင်ကြည့်နေမိသွားတာအဲ့ဒါတခါဓာတ်ကူဖော်တာလေဓာတ်ကူနှလုံးသွင်းတာခေါ်တာပေါ့တီလာနှုတ်တတိပေါ့ကွာခုနသားတို့ပြောတာ ਨੇ ပြောရင်နောက်တစ်ခါကြတော့ဗုဒ္ဓနှုတ်တတိဗုဒ္ဓတုံးတတိ ਨੇ ဒါကုဖို့ရာလေဖះအာယုံပြုပြီးတော့အဲဒီတော့အဓိကတော့စကိုင်းလေးကြောင့်မောင်မြတ်စွာဘုရားရုပ်ပွားတော်မြတ်ကိုအာယုံပြုပြီးတော့အဲဟုတ်တယ်တောင်စုံတော်ကလည်းဒီလိုဖះဖြူဖြူလေးတခုဟောပြုဘူးလေပူဇော်ဘူးလေအဲ့တော့ဗုဒ္ဓနှုတ်တိပွားပြီးမေ့သွားတာပေါ့အဲ့လိုဆိုရင်ခါခွဲတော့ငါလို့ပြောရင်အ
အဲ့ဒီတော့ကတော့ကိုစိတ်ကလေးကိုတကူလုံးဖြစ်နေတာလေးကိုအသာလေးကြည့်ပြီးတော့မေ့သွားတာပေါ့အဲ့ဒီတော့ကအခုဖုံဖုံကိုပြောရင်ဖုံဖုံဘာကုတူတွေပြန်ပြီးနှလုံးသွင်းပေါ်တတ်လဲလို့မေးဖုံဖုံကုတူလုတ်တဲ့အခါလုတ်တယ် ကိုယ်လက်တမ်းမှာပဲတမ်းမှာပုဂ္ဂိုလ်ပါပဲဘာမှထူးထူးခြားခြားဟုတ်ပါဘူးဖုံမလို့တမ်းကုတူဟာအဲ့ဒီကုတူမြင်ကွင်းကိုပြန်ပေါ်ဖို့အာယုံပြုတ်ဖို့တခါမှနောက်ပိုင်းကောင်းနေမရှိဘူးနောက်ပိုင်းကောင်းနေမရှိဘူးခုနကဘာလို့ဘာကုတူပေါ်တယ်လို့ဒါတို့ကိုမေးတဲ့အချိန်မှာဖုံမကိုယ်လိုက်ဖုံမလဲနေကြည့်တယ်လေ ဖုံမရဲ့တရားနာနေတဲ့သူတော်ကောင်းတို့ကုသိုလ်ကိုဖော်နိုင်အောင်ကြိုးစားပါကုသိုလ်အာယုံတွေကိုဖော်နိုင်အောင်ကြိုးစားပါတကယ်တမထကမ္မထံ40လုံးမဟုတ်တော့မှ30လုံးမဟုတ်တော့20လုံးမဟုတ်တော့20နည်းဆုံးတစ်ပါးနှစ်ပါးပေါ့စသည်အားဖြင့်အဲ့ဒါလိုမျိုးကိုဖော်နိုင်တဲ့ကမ္မထမျိုးထိအာယုံကိုခိုင်အောင်ပိုင်အောင် ကျူစားကြစီခြင်းနဲ့တမထအနေနဲ့ပြောတာအချိန်မရွေးကိုဖော်နိုင်တာမျိုးဗုဒ္ဓံတို့သတိပွားနိုင်သလားသီလံတို့သတိပွားနိုင်သလားစသည်စသည်အပြင်စာဃံတို့သတိပွားနိုင်သလားအဲ့လိုဆိုရင်တန်းပြောတယ်လို့မျိုးအာစိတ်ငကံအမျက်လုတ်ထားတယ်တာတို့ကုသိုလ်တစ်ခုစာဃလူဘူးတယ်ဆိုဒါလေးကိုအမျက်လူတာလေးပြန်စဉ်းစားပြန်စဉ်းစားပုံပေါ်ပြန်စဉ်းစားပြန်စဉ်းစားပုံပေါ် ဒါဖျက်ဆုံးတော့ကတ်တာဆိုတော့ကုသိုလ်ကအစိတ်ငကံဟုတ်တယ်အာယုံငါ့ဘာတခါတခါတာလုတ်ပေးနေရတယ်အဲ့ဒါအစိတ်ငကံပဲအဲ့လိုအစိတ်ငကံအာယုံမျိုးနဲ့လည်းမွေ့လျော်ပျော်လို့ရပါတယ်ကိုကြိုက်တဲ့အချိန်မှာအစိတ်ငကံအာကောင်းနေတခြားအကုသိုလ်ဖြစ်เสียအာယုံမျိုးမပေါ်တော့ဘူးဒီလိုလဲလုတ်ပါဟာဥစ္စေကိနာရတော်ဟိဘာမှကုသိုလ်လုတ်သိအာယုံနေကောင်းနေမထဲဘူးဆိုတော့ ဥစိတ်ကိနာလိုလိုက်လို့ဖို့တော့တူရင်လို့မတူပဲနဲ့တော့မလုံနိုင်လေတူရင်လို့ပါမတူသေးရင်တော့မလုံပါနဲ့အောင်မတူနိုင်ရင်လည်းမလုံမတူအေးဖို့လေးမတူသေးမတူနိုင်ပြောရတဲ့စကားလုံးကအတိတ်ပဲတစ်မျိုးကောင်းပါဆိုလို့အဲ့တော့ကိုယ်စိတ်ကလေးအေးအေးနေတတ်တဲ့အလေးအကျင့်ကိုဘယ်လောက်နေနိုင်မလဲအာယုံကိုဂယုစိုက်တဲ့စိတ်ကအာယုံကိုအာယုံစိုက်တဲ့စိတ်ကနေပြီးတော့ကိုယ်စိတ်ကိုဂယုစိုက်တဲ့စိတ်မျို
ဒီကိုယ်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 ကိုယ
ူကိုမပေါင်းဘူးပေါင်းတဲ့အာယုံကိုပေါင်းတယ်မပေါင်းတဲ့အာယုံကိုမပေါင်းဘူးဒီတိရှင်းတယ်နော်ပေါင်းတဲ့စိတ်ဓာတ်ကိုပေါင်းတယ်မပေါင်းတဲ့စိတ်ဓာတ်ကိုမပေါင်းဘူးလို့မြင်လိုက်ကြရအောင်ကွယ်မပေါင်းတဲ့စိတ်ဓာတ်လောဘကိုမပေါင်းဘူးပေါ့အလောဘလို့ခေါ်တဲ့ဟိုဘက်ကထဲလိုက်တရားတရားလေးပါကိုယ်စိတ်ကိုကြည်တရားတရားလေးနဲ့နေဘလောက်ကောင်းနော်ဟုတ်လားမပေါင်းတဲ့နဲ့ဒေါသကိုမပေါင်းဘူးပေါင်းတဲ့နဲ့အဒေါသနဲ့ပေါင်းတယ်ထဲလိုက်ပေါ့ဟိုဘက်ကမေတ္တာတက်လေးမေတ္တာစိတ်လေးနဲ့ကိုယ်စိတ်ကလေးနေရင်ဘလောက်ကောင်းတော့တရားတရားနဲ့နေတဲ့စိတ်ရဲ့အာယုံဟာဖြတ်သွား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 တရားစိတ်နဲ့တရားဖယတ္တရားတန်ခါကိုကြည်ညိုတဲ့စိတ်နဲ့တနည်းပြောရင်ကံကံရဲ့အကျိုးကိုယုံကြည်တဲ့စိတ်နဲ့ဆုံတဲ့အာယုံနဲ့ရတော့ပေါ်နေတော့တာပေါ်နေတော့တာပဲပေါ်နေတော့တာပဲဘုရားဘာလို့အင်းလို့အဲ့လိုဖြစ်တော့ပြောတဲ့ကဲမင်းပြောခြင်းလား
ရန်နာဖြစ်အောင်ကြင့်နေတဲ့ပုံကိုယ်တွေဟာပရဇန့်တက်တဲ့ကိုပဲကြည့်ပြီးတော့လှုပ်လှုပ်နေကြတာအဲ့ဒါလိုပြောရင်တော့မှန်တယ်ဝိပဿနာအနေနဲ့တော့ပရဇန့်တက်တဲ့ပစ္စုပန်လို့ခေါ်ပါတယ်တထထထပစ္စုပန်နေစရောက်တာမှတထထထဝိပဿတိလို့ပြောပါတယ်အဲ့ဒီပရဇန့်လို့ပြောတဲ့အဲ့ဒီပစ္စုပန်လို့ပြောတဲ့အခါမှာဖြတ်သွားဖြတ်လာအာယုန်တွေကတကယ်တော့ပစ္စုပန် ဒါပေမဲ့အရင်ဖြစ်ခဲ့မှုတဲ့အာယုံတွေပြန်ပေါ်လာမျိုးဆိုအတိတ်ဖြစ်တယ်။နောင်ဖြစ်အောင်မလားလို့တွေးခဲ့ကြံငယ်မှုတဲ့စိတ်ရှိလို့ပေါ်လာတဲ့ဟာဆိုရင်လည်းအနာကအာယုံဖြစ်နေတတ်တယ်။ဒါပေမဲ့တကယ်တွေးနေတဲ့အချိန်ကတော့ဗာလေဖြတ်သွားတဲ့အာယုံဖြတ်သွားတဲ့အာယုံဖြတ်သွားတဲ့အာယုံပဲကိုစိတ်က ဆွဲထားခြင်းစိတ်လည်းမရှိဘူးလေအာယုံကိုလမ်းမျောခြင်းနဲ့စိတ်လည်းမရှိဘူးလေအဲ့တော့အေကိုအတိတ်ဘယ်ကိုပြောရင်ပဂတိအဖို့လည်းမမီဘူးပေါင်းတင်တာပေါင်းတယ်မပေါင်းတင်တာမပေါင်းဘူးပဂတိအဖို့လည်းဝုပကတ်တော်ဝုပကတ်အေကိုပဂတိအဖို့ပေါင်းတင်တာပေါင်းတယ်မပေါင်းတင်တာမပေါင်းဘူးပညာရှိသူတော်ကောင်းတွေအကျိုးရှိတာပေါင်းတယ်အချိန်တိုင်းပေါင်းနေတာမဟုတ်ဘူးလေဟုတ်လား နောက်တစ်ခုကပေါင်းသင်းတဲ့အာယုံကိုပေါင်းတယ်မပေါင်းသင်းတဲ့အာယုံကိုမပေါင်းဘူးမပေါင်းဘူးဆိုတော့ပေါင်းသင်းတဲ့အာယုံကဘာလဲအစိတ်ငကနဲ့လောက်ထားတဲ့အာယုံလားဟုတ်တယ်မလားအမျက်လေ့ကျင့်ထားလို့ကိုဖို့ခြင်းတိုင်းဖို့လို့ရတဲ့အာယုံလားဖို့ရတယ်နောက်တစ်ခုကြတော့လူကလူချင်းပေါင်းတဲ့စိတ်ကအာယုံကိုပေါင်းရံကနေဒီစိတ်ကနောက်ထပ်ပေါင်းလာရှိသေးတယ်သူတော်ကောင်းစိတ်တတ်တွေနဲ့ပေါင်းမှလား သူတော်ကောင်းမဟုတ်တဲ့စိတ်တတ်တွေနဲ့ပေါင်းမှလားလို့ကြွားသွားပြန်တယ်စိတ်ကကြတော့နှမျိုးဖြစ်သွားတယ်လीအပြင်းလို့ထင်ရတဲ့အပြင်းလို့ခေါ်တဲ့အာယုံနဲ့ပေါင်းတာမပေါင်းတာရှိသလိုအတွင်းလို့ထင်ရတဲ့အတွင်းလို့ခေါ်တဲ့စိတ်သက်ဆိုးစိတ်သက်ကောင်းရှိတယ်အဲ့တော့စိတ်သက်ဆိုးနဲ့မပေါင်းဘူးပေါ့ကွယ်စိတ်သက်ကောင်းနဲ့ပေါင်းတယ်ပေါ့ကွယ်အဲ့ဒီမှာမကောင်းမှုရှောင်ဆိုတာဖြစ်
ကမကောင်းမှုကိုဖြစ်စေတတ်တဲ့လူမျိုးလဲရှောင်ရတဲ့လူလူချင်းမကောင်းမှုကိုဖြစ်စေနိုင်လောက်တဲ့အထောက်ပံ့ပေးတတ်တဲ့အာယုံမျိုးကိုလည်းရှောင်ရတယ်နောက်ခုမကောင်းမှုကိုဖြစ်စေတတ်တဲ့အထဲကဆွတ်ပေးနေတဲ့ကိလေသာမျိုးမကောင်းတဲ့စိတ်သက်ဆိုးတွေကိုလည်းရှောင်ရတယ်အကောင်းမှုကိုဆောင်ဆိုတော့လူကကောင်းတဲ့ဆရာသမားမိဘဆရာသမားသူတော်ကောင်းတွေကိုဘာဖြစ်လဲပေါင်းရတယ်တမထလူမျိုးကောင်းတဲ့ကုသိုလ်ဖြစ်စေတဲ့အာယုံမျိုးခိုင်မာတဲ့အာယုံမျိုးအစိတ်ငကန်လှုပ်ထမ်းခြင်းနဲ့အာယုံမျိုးကိုပေါင်းရတယ်စိတ်ကစိတ်ဓာတ်ကောင်းနေနဲ့ပေါင်းရတယ်လို့အီကောဓာတ်ထပ်ပို့ပြီးအများကြီးရှင်းလို့ရသေးတာပေါ့ဟုတ်လားဒါမြင့်အရှင်မြတ်အရှင်မြတ်အင်္ဂုလိမာလာတပါးတဲ့တိထပင်ရင်ဝါတပင်အောင်ဘာလုံးနေတာတုံးဆိုတော့ပဂတိအဖို့လဲခွာတယ်အချိန်အချိန်ဆုံးကံကြီးနောက်ပိုင်းဖြစ်သွားပြီလေဆိုမွန်လွဲကြီးနောက်ပိုင်းလေဒါမြင့်တခြားယဟန်တော်တွေလာတရားစကားပြောရင်တော့ပြောရဗျာယောအဲ့တော့စိတ်ကမပေါင်းသင့်တဲ့အာယုံကိုလဲဘာဖြစ်လဲခွာတယ်ဘလို့ခွာတာလဲမပေါင်းတဲ့နဲ့လူကိုမပေါင်းတာဟာပေါင်းတဲ့လူကိုပေါင်းသောအဖြစ်ခွာတယ်မပေါင်းတဲ့အာယုံကိုမပေါင်းတာဟာပေါင်းတဲ့အာယုံကိုပေါင်းသောအဖြစ်ခွာတယ်မပေါင်းတဲ့စိတ်ဓာတ်ဆိုးကိုမပေါင်းတာဟာပေါင်းတဲ့စိတ်ဓာတ်ကောင်းကိုပေါင်းရင်းနဲ့ခွာတယ်ဆိုတော့ကိုယ်စိတ်ကလေးမှာစိတ်ဓာတ်ကောင်းလေးနဲ့နေနေအဲ့ဒါလောက်ကလေးကိုဂယုစိတ်ဓာတ်လာရင်အာယုံဆိုတာဒါရဖြတ်သွားပါไฮเวย์ลำมามาการิตัวดูဖြတ်သွားနေတယ်လို့သွားနေကြတာပါပဲအာယုံဆိုတာအဲ့ဒီသဘောပါပဲတကယ်တမ်းကျတော့အာယုံဆိုတာကကိုယ်လက်ဆွဲထားလို့မရဘူးကိုယ်ရခိုင်းထားလို့လည်းမရဟုတ်တယ်သူ့တဘာဝအစစ်ကအဲ့ဒါလीကြီးလေးကြီးစုတော်ရှင်ဆရာတော်ကြီးတွေတိုးရဲတောင်ထဲမှာနေနေကြတာဟာဖုံဖုံတို့ကတိုးထဲမှာတဘာတဲ့နေတာပဲမြင်တာဆရာတော်ကြီးတွေကဘယ်အာယုံကိုအပိုင်အပားဝပြီးနေတော်မူသလဲမသိဘူးအဲ့ဒီအာယုံတစ်ခုတည်းနဲ့တမထအာယုံနဲ့တစ်ခုနှစ်ခုသုံးခုပေါ့ဓမ္မမို့ရင်ဒီဆရာတော်ဘုရားကြီးကကိုယ်စိတ်ကိုစိတ်ဓာတ်ကောင်းနေတယ်ဘယ်တော့တောင်ပေါင်းနေကြလဲမသိဘူး
Pong chute siaro ibe biomla. Jagai kare siaro ibe biomla. Nane tu kare siaro ibe biomla. Gose gose da gongin and bongai da digali. Adinya ane dilu, barami ma bizon dilu. Toda bandagaraga naga yahana ma pita da baimeli. Da da baimeli. Parmi bi doi, yinja de sita pi doi yado mabe. Dami blue jia malelo me, di twali willi anabana veli. Twali willi anabana, biolu domagonino, biolu domho blue tatni vaigua. Gose glima da sita gauline, the madine pina, the madine pina, the madine pina, the dia de madi babe. Did the rinian line da gose manini, twali willi surabale. Pia doani dave. Menega shooted Winley she, Mam Shidora. Menega tried the twilly she, Mam Shidora. The canal, so the girl shooted, shooted, shooter, shite, shite, she, Mam Shidora. Daddy Bazabio Nale, your name, Macau, Nane Jalu, Nale, your name, Macau. The gay go easily. Oh, Anabanali. Time at him, liquid, tiny yard. Maybe I'm tiny yard, the girl time or tiny yard. Damocari quay say, Taka, Nani, look. Lay a nil yard, twilly when you're a she, Nida. အဲ့တော့ဒီအာယုံတွေဟာတို့ကတို့ဖြတ်သွားတာပဲတို့ကတို့ဖြတ်သွားတာပဲအဲ့ဒါကိုကိုစိတ်ကလေးကများအေးအေးနေနိုင်ဘလောက်ကောင်းနိုင်မလဲဖဖြစ်လို့ဆိုဒီထွက်လေဝင်လေအာယုံကဖြတ်သွားတာလေစွဲစရာလားအဲ့ဒါလိုမျိုးနေတတ်တဲ့မနေတတ်သေးဘူးဆိုရင်တော့လေကိုကုသူကိုကိုပြန်ပုံဖို့အားမှာကိုကုသူကိုကိုပြန်ပုံဖို့နိုင်တဲ့စွမ်းအားဒါတို့ပြောတဲ့အစိမ့်ငကံပဲပြောမလား ဘာပဲပြောမလဲဒါတို့ကြိုက်တမထပဲပြောပြောဘာပဲပြောပြောဒါတို့ကုသိုလ်တော့အမှတ်ရနေမှာပြန်တွေးပြန်စဉ်းစားနေရမယ်အဲ့ဒါလေကုသိုလ်ဖြစ်တာပဲလူခဲ့တာနေပြန်တွေးနေစာငါနှုတ်တတိပဲကိုတိလာတွေကောင်းကျင့်နေကြတာတွေလေတိလာနှုတ်တတိဝေယဝဆတယ်လေတိလာထဲလိုက်လေဝေယဝဆအိုတိလာထဲလိုက်ကိုလုံးနေတဲ့ဝေယဝဆကိုချင်းတိလာတွေပဲဒါလည်းတိလာနှုတ်တတိပဲလीဟုတ်ဘူးလား ဒီဥဒ္ဒနုတ္တိဆိုတာတော့ဉာဏ်နဲ့ကုသိုလ်တွေကုသိုလ်တွေကိုပြန်အမှတ်ရနေဒီဥဒ္ဒနုတ္တိဘောဟုတ်လားတနိုင်ပြီကြော်တော့ရှင်းပြီနော်အဲ့တော့တကယ်တမ်းကျတော့အာနာပါနာအထုတ်တဲ့အခါကိုယ်မှာဉာဏ်ရှိလားမရှိဘူးလားပြင်ညာရှိလားမရှိဘူးလားပဲစဉ်းစား တတိညာဖြစ်လာဗလားကိုအာနာပါနာအထုတ်တဲ့အခါတမာတိပညာဖြစ်လာဗလားအတိညာရှိလာဗလားဆိုပြောခဲ့တယ်နော်ပညာရှိတွေရဲ့အရေးအတွေးအရေးချင်းတစ်ခုကပါလေဘယ်သူနဲ့မှငင်းလေမရှိဘူးတဲ့ဟုတ်လားတာတို့အာနာပါနာအထုတ်နေတော့တာတို့ရဲ့စိတ်မှာတတိရှိသွားတဲ့ဉာဏ်ရှိသွားတဲ့အတိညာတွေဝင်သွားပြီဆိုရင်အာယုံနဲ့ငင်းအောင်မလား ဝင်လာတဲ့ကောင်ကိုမဝင်နဲ့အောင်ထွက်တဲ့ကောင်ကိုမထွက်နဲ့အောင်ဝင်တဲ့ကောင်ကိုဝင်ပြီးခဏနေအာဟိုလိုလှုပ်တယ်လို့လုံးအာယုံတူတာရှိတာဒီနဲ့ငင်းစရာအကြောင်းမရှိဘူးဘာဖြစ်လို့တုံးဆိုတော့ကိုယ်အာယုံကိုကိုယ်မကြိုက်ဘူးကြိုက်တယ်ဒီကိုဖြစ်နေတာတွေကိုကိုယ်မကြိုက်ဘူးကြိုက်တယ်ဒီငင်းနေကိုယ်စိတ်မှာတတိညာမရှိသေးလို့ညာမရှိသေးလို့ပေါ့ကွာလူပညာရှိတွေဟာလည်းဘယ်သူဘယ်သူမ
win line. She, bought, do, bought. Machine, she, bought, Maduro, bought, tea, bought, low, bought. Hold on. Ah, young name, Yenyo Tonga. Machine, boo, ethelo, mu, anabana, gamatan, atolo, eddie, that did the yaye. A piamale, benyeno, manunda. Lulu, jele, manyeno, ah, young nele. Manyeno, bunyan, she, ne, maro. Say that gong, the dinyan, she, ne, maro. The maribina, she, ne, maro. Go say tail, say that so, so da. Mawino, woo. Hobola. At a good option in a book. You know, a good option, a cool, a good option in a good option on a low nine, eh? Say, Borine, I own Borine, a good of a penis, but only look, Saint Pietro. E. Edaha, the Dinya yet, Jesube, the Madi Pinya yet, Jesube, the Matan, we better not bound, Naya yet, Jesube, Wiza Bagia, the Aunt Namu yet, Jesube, Anabana Gamatan, so the Wiza Bagia, Namu Yare Gamatan, and I go Jenny and Jogo at home nine the pin.
ပြုသည်မြတ်ကုသိုလ်ပြောသည်မြတ်ကုသိုလ်စိတ်ကုသည်မြတ်ကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဏ်ပုံဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း แกมีมีรู้ปิดถ่ายได้กุตุฤอเหมอเวไล่จ้าอ๋ออาลองจาจาตะเหมอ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 ยูรอมุจาบากงดอตาดุตาดุตาดุอาลองจาจาตะเหมอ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 ยูรอมุจาบากงดอตาดุ ดาดุอาลองจาจาตะเหมอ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 ยูรามูจาบากงดอดาดุดาดุดา